ဒီနေ့မနေ့ကျွန်မမန္တလေးမြို့ကနာမည်အကြီးဆုံးဖြစ်တဲ့ဒီmobile accessories တွေနဲ့ mobile service products တွေကိုဒီ spare parts တွေကို distribution လုပ်နေတဲ့အာကာ mobile ကိုကျွန်မ coaching လုပ်ပေးခဲ့တယ်ဆိုတော့ coaching လုပ်တဲ့အခါမှာသူတို့စီကနေပြီးတော့ feedback တွေကိုပြန်ရတဲ့အခါမှာတိတ်ကျေနပ်စရာကောင်းတဲ့ feedback တွေရခဲ့တယ်အဲ့တော့ဘာတွေများလဲဆိုတော့ကျွန်မဒီမှာမျှဝေပေးခြင်းတယ်အဲ့ဒါကတော့ဘာလဲဆိုတော့ကျွန်မတို့ကိုလုပ်ပေးခဲ့တဲ့ daily meeting system ဖြစ်ပါတယ်ဒီ daily meeting system ကနေသူတို့ဘာတွေရခဲ့လဲဆိုလို့ရှိရင်ဝန်ထမ်းတွေလက်ရှိတော့သူတို့ဆိုရင် branch တွေအများကြီးပဲပေါ့နော်အဲ့တော့ဒီ branch တွေတစ်ခုတိုင်းမြန်မာနိုင်ငံအနှံ့ပြားမှာရှိရဲ့ဒီ branch တွေမှာဘယ်နေရာမှာဘာပြဿနာဖြစ်နေလဲဘယ်နေရာမှာတော့ဘာတွေထပ်ပြီးတော့ပံ့ပိုးပေးရမလဲ supporting ပေးရမလဲဆိုတဲ့ဟာကို management ကdaily သိနေတဲ့အတွက်သူတို့မှာ improvement တွေအများကြီးရအောင်လုပ်ပေးနိုင်ခဲ့တယ်ပြီးလို့ရှိရင်ပို့ပြီးတော့စီလုံးမှုတွေလည်းပိုရှိလာတယ် work race cooperation တွေလည်းပိုရလာတယ်အဲ့တော့ကျွန်မဒီနေ့ဒီ video လေးမှာတော့ daily meeting count တစ်ခုကို systematically ဘယ်လိုများ organize လုပ်လို့ရလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်မနာမည်ကတော့ဖြိုးစာမောင်ဖြစ်ပါတယ်ကျွန်မကတော့ Genius Training Center ရဲ့ founder and master trainer တယောက်လည်းဖြစ်ပါတယ်ပြီးတော့မြန်မာနိုင်ငံအနှံ့ပြားမှာရှိရဲ့စက်ရုံတွေအလုပ်ရုံတွေအဲ့လိုမျိုးဒီ retail တွေ wholesale တွေ service တွေရွှေဆိုင်စိန်ဆိုင်ကြီးတွေနောက်အတောက်ကုန်စက်ရုံတွေအထည်ချုပ်စက်ရုံတွေဆိုတော့ဒီလိုလုပ်ငန်းတွေကို productivity improvement ကိုလည်းလိုက်လုပ်ပေးနေတဲ့ system setup လုပ်ပေးနေတဲ့ trainer cam consultant တယောက်လည်းဖြစ်ပါတယ်ဆိုတော့ကျွန်မဒီ video လေးမှာကျွန်တော်တို့ရဲ့လက်ရှိလုပ်ငန်းတွေမှာဝန်ထမ်းတွေနဲ့ဒီ top management နဲ့ middle management ကြားမှာပို့ပြီးတော့close ဖြစ်သွားစေတဲ့ systematic ကြားတဲ့ daily meeting တစ်ခုကိုဘယ်လိုများ organize လုပ်ရမလဲဆိုတဲ့ဟာကိုမျှဝေပေးသွားပါမယ်အဲ့တော့ကျွန်တော်တို့ daily meeting လုပ်တော့မယ်ဆိုလို့ရှိရင်ကျမတို့လောက်ရမယ်အချက်လိုက်နာရမယ်အချက်လေးတွေ၄ခုလောက်ရှိပါတယ်ပထမဆုံးတစ်ခုကတော့ဘယ်နေရာမှာကျွန်တော်တို့တွေ daily meeting တွေလုပ်ကြမှာလဲအဲ့တော့ပထမဦးဆုံးကျွန်တော်တို့ဒီ daily meeting လုပ်တဲ့နေရာဒီကျွန်တော်တို့ရဲ့ meeting မှာဆွေးနွေးဖို့ရတဲ့ကျွန်မဒီ KPI တွေပေါ့နော်ကျွန်တော်တို့ရဲ့ daily KPI တွေရှိတဲ့ board တွေရဲ့ရှေ့မှာ daily meeting လုပ်လို့ရတယ်အဲ့တော့ကျွန်မရဲ့ daily KPI တွေဆိုတာကဘယ်လိုမျိုးလဲဆိုတဲ့ဟာကိုသိချင်ရှေ့က video လေးမှာပြန်ပြီးတော့လေ့လာလို့ရတယ်ကျွန်မ daily KPI တွေအကြောင်းကိုကျွန်မဒီ comment box မှာအဲ့ဒီ video လေးကိုလည်း share ပေးထားမယ်အဲ့ရနေ daily KPI တွေဘယ်လို setup လုပ်ရလဲဆိုတာကိုလေ့လာလို့ရတယ်အဲ့တော့ကျွန်တော်တို့ရဲ့ daily KPI dashboard ကြီးရှေ့မှာကျွန်တော်တို့တွေmeeting ကိုလုပ်မယ်နောက်ဘယ်သူတွေတက်ရမှာလဲအဲ့တော့ဘယ်သူတွေတက်ရမှာလဲဆိုတော့ကျွန်တော်တို့ရဲ့ဒီလက်ရှိလုပ်ငန်းမှာရှိနေတဲ့သက်ဆိုင်ရာအဖွဲ့တွေကဝန်ထမ်းတွေတက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလုပ်ငန်းတစ်ခုလုံးမှာ10ယောက်ရှိရင်10ယောက်ပေါ့ကြည့်ရမှာကျွန်တော်တို့က department တွေအရင်များတယ် department တစ်ခုကိုလူတွေက10ယောက်15ယောက်လို့ရှိတယ်ဆိုရင် department တွေခွဲပြီးတော့လုပ်လို့ရတယ်မှာ production တွေဆိုလို့ရှိရင်လည်းသူ့ရဲ့သက်ဆိုင်ရာ production line အလိုက်ကိုကျွန်တော်တို့ဒီ meeting ကိုတက်ရောက်လို့ရတယ် okay အဲ့တော့ကျွန်မအခုပြောခဲ့တယ်ဘယ်နေရာမှာလုပ်မှာလဲဘယ်သူတွေတက်ရောက်မှာလဲနောက်တစ်ခုကတော့ဘယ်အချိန်လုပ်ရမှာလဲဘယ်အချိန်လဲဆိုတော့ကျွန်တော်တို့အလုပ်စတက်တဲ့ချိန်ဖြစ်ပါတယ်ဥပမာဒီကျွန်တော်တို့ရဲ့အလုပ်ချိန်က8နိုင်ခွဲစတက်တယ်ဆိုပါဆိုဒါဆိုရင်8နိုင်ခွဲကနေ8နိုင်10မိနစ်လောက်သို့မဟုတ်8နိုင်15မိနစ်လောက်အထိအဲ့အချိန်တွင်းမှာကျွန်တော်တို့လုပ်လို့ရတယ်โอเคအချိန်ဘယ်လောက်ကြာကျွန်တော်တို့လုပ်လို့ရလဲ10မိနစ်ကနေ15မိနစ်အထိကျွန်တော်တို့တွေလုပ်လို့ရပါတယ်ဒါဆိုလို့ရှိရင် daily meeting နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဘယ်နေရာမှာလုပ်ရမလဲဘယ်သူတွေတက်ရမလဲနောက်ပြီးလို့ရှိရင်ဘယ်အချိန်မှာလုပ်ရမလဲအချိန်ဘယ်လောက်ကြာလုပ်ရမလဲဆိုတဲ့ဟာကိုကျွန်တော်တို့သိသွားမှာဖြစ်တယ်အဲ့တော့ဒါဆိုရင် daily meeting မှာကျွန်တော်ဘာတွေများဆွေးနွေးကြမလဲအဲ့တော့ daily meeting ဒီမိနစ်တုန်းကကျွန်တော်တို့တွေလုပ်ငန်းခွင်မှာKPI နဲ့ပတ်သက်ပြီးတော့ဘာပြဿနာတွေဖြစ်ခဲ့လဲဘယ်လိုမျိုးproblems တွေရခဲ့လဲအဲ့ဒါကိုကျွန်တော်တို့ daily meeting မှာဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ဒီပြဿနာဖြစ်ရတဲ့အကြောင်းရင်းတွေကဘာလဲနောက်တစ်ခါဒီလိုမဖြစ်အောင်ဘယ်လိုဖြေရှင်းကြမလဲဒါကို daily meeting မှာဆွေးနွေးမယ်ဥပမာမိနစ်တုန်းက customer ကပစ္စည်းပို့တာနောက်ကျလို့ complaint တက်တယ်ဆိုပါစို့ဒါဆိုကျွန်တော်တို့ရဲ့ဒီ meeting မှာ team member တွေရဲ့အရှိမ leader ကနေပြီးတော့ဥဆောင်ပြီးဆွေးနွေးမယ် okay မိနစ်တော့ငါတို့ပစ္စည်းပို့လိုက်တာနောက်ကျသွားတယ် whyဘာလို့နောက်ကျတာလဲဆိုပါစို့ဒီဘက်မှာဒီ team member တွေကသူသိတဲ့ဒီနောက်ကျရခြင်းအကြောင်းရင်းကိုသိတဲ့ team member တယောက်ကသူကလာပြီးတော့ပြောလိုက်မယ် okay မိနစ်တော့ကျွန်တော်တို့တွေဒီဟာကိုသွားပို့တဲ့အခါမှာကားတွေအရန်ကျက်လို့နောက်ကျသွားတယ်okay အဲ့တော့ကားတွေအရင်ကျက်လို့နောက်ကျသွားတယ်ဆိုလို့ရှိရင် okay ကားတွေကတော့ဒါကအမြဲတမ်းကျက်နေမှာပဲကျွန်တော်တို့ control လုပ်လို့မရတဲ့အရာတော့ကျွန်တော်တို့ဘလို့မှကိုထိန်းချုပ်လို့မရဘူးဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့စဉ်းစားလို့ရတယ် why ဘာဖြစ်လို့ဒီလိုအချိန်မျိုးမှာမှထွက်သွားတာလဲကားကျက်တဲ့အချိန်မှာမှထွက်သွားတာလဲအဲ့တော့ तू ကကားကျက်တဲ့အချိန်ကို तू တတိမပြုတ်လိုက်မိလို့ဒီဘက်မှာအလုပ်ကိုမဲလုံနေနေမပြီးသွားလို့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ထပ်မေးလို့ရတယ် why ဘာဖြစ်လို့လဲဒါဆိုရင်တဖြည်းဖြည်းနဲ့ why ကိုမေးနေကျွန်တော်တို့တွေ5ခု6ခုလောက်မေးလာတဲ့အချိန်မှာ root cause ကိုထွက်လာတယ် okay ဒါဆိုရင်နောက်တစ်ခေါက်ဒီလိုမဖြစ်အောင်ကျွန်တော်တို့တွေဘယ်လိုများဖြေရှင်းကြမလဲအဲ့တော့ဆိုပါစို့နောက်တစ်ခေါက်ဆိုလို့ရှိရင်ဒီနေရာကိုပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့တွေဘယ်လောက်အထိအချိန်စောထွက်ရန်ဆိုတဲ့စီမင်းလေးတစ်ခုထွက်လာတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး daily ပြဿနာတွေကိုဒီ daily ဒီ
လုပ်ငန်းခွင်ထဲမှာရှိတဲ့ကိုအောက်ခြေကဝန်ထမ်းတွေရော manager တွေရောပူပေါင်းပြီးတော့ဖြည့်ရှင်းလိုက်တယ်နောက်တစ်ခါဒီလိုပြဿနာမျိုးမပေါ်ပေါက်လာတော့အဲ့တော့ဒါကိုကျွန်တော်တို့ daily meeting မှာ daily problem solving လုပ်သွားမယ်ပေါ့နော်ဆိုတော့ဒီလိုလုပ်သွားတယ်ပြီးအဲ့မှာကျွန်တော်တို့အကြံဉာဏ်တွေတောင်းမယ်ပြီးလို့ရှိရင်ဒီနေ့ဘာတွေလုပ်ဖို့ရှိလဲဆိုတော့ 2 days plan တွေကိုပြောလို့ရတယ်ဒီနေ့တော့ဘယ်လိုပစ္စည်းတွေပို့ဖို့ရှိတယ်ဒီနေ့တော့ဘယ်ကနေအဝင်တွေရှိတယ်ဒီနေ့ကတော့ဘယ်သူကတော့ဘယ်နေရာကိုသွားရမလဲဘယ် system ကတော့ဘယ် region ကိုသွားရမလဲဘယ် system ကတော့ဘယ်မြို့ကိုသွားရမလဲဆိုတဲ့ဟာမျိုးတွေအကုန်လုံးကိုလည်း 2 days plan တွေကိုလည်း daily meeting မှာကျွန်တော်တို့ပြောလို့ရတယ်အဲ့တော့ daily meeting ဒီတရက်ကို10မိနစ်သို့မဟုတ်15မိနစ်လောက်ပဲလုပ်တာဖြစ်တယ်ဒါပေမဲ့ result ကတော့အရန်ကြီးပါတယ်သူ့ရဲ့ impact ကတော့အရန်ကြီးပါတယ်ကျမတို့လုပ်ငန်းကိုပို့ပြီးတော့တိုးတက်လာတယ်ပြီးတော့ဝန်ထမ်းတွေကိုယ်တိုင်လည်းပို့ပြီးတော့ဒီ attendance တွေပို့ပြီးတော့မှန်လာတယ်လုပ်ငန်းခွင်မှာ participation တွေပို့ပြီးတော့ကောင်းလာတယ်နောက်တစ်ခါတော့ကျမတို့ရဲ့ daily problem တွေကို daily ရှင်းသွားတာဖြစ်တဲ့အတွက်ကြောင့်မို့ဒီပြဿနာတစ်လေးတွေကနေအကြီးကြီးမဖြစ်လာတော့ဘူးဒါကြောင့်မို့ကျမကအခုလက်ရှိလုပ်ငန်းရှင်တွေကို daily meeting တွေကိုစနစ်တကျလုပ်ပါလို့ဒီညမှာအကြံဉာဏ်ပေးချင်ပါတယ်အဲ့တော့အခုလိုမျိုးကျမတို့ရဲ့လုပ်ငန်းတွေကို workplace management system တွေ set up လုပ်ချင်တယ်ဆိုလို့ရှိရင်ကျမတို့ရဲ့ Genius Training Center page ဒါမှမဟုတ်ကျမဒီဖြိုးစုစာမောင် Genius ဆိုတဲ့ page မှာအချိန်မရွေးလာရောက်ပြီးတော့ဆက်သွယ်စုံစမ်းနိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်